你不觉得说你们那个人说说都比赛会啊？我每个人嘛，哦，你说啥的，快点讲真呀，阿宝一个人。 နေပေါင်း30ခုနှစ်တက်တန်းရှိပြီဖြစ်တဲ့မန္တလေးကနာမည်ကျော်ဆူဆူမုံဒီကိုရန်ကုန်ကမိဘပြည်သူတွေအတွက်ဇန်နဝါရီလ30ရက်နေ့မှာစမ်းကြောင်းမှာရှိတဲ့မုံပကရီမှာမိတ်ဆက်ပေးခဲ့ပါတယ်။နေပေါင်း30ခုနှစ်ကြောင်းစားသုံးသူရဲ့အကြိုက်တိုင်းမူလလက်ရာကိုထိန်းထားနိုင်ခဲ့တဲ့ဆူဆူမုံဒီဟာရန်ကုန်ကပြည်သူတွေကိုလည်းသူ့ရဲ့မူလလက်ရာကိုမြေဆန်းစေခြင်းနေပါတယ်။ မုတ်တီရဲ့အရေးသွေးကိုကျမ်းမာရေးနဲ့ညညွတ်တဲ့ပါဝင်ပစ္စည်းတွေနဲ့အဓိကထိန်းထားတာဖြစ်တယ်လို့ဆူဆူမုတ်တီရဲ့ပဲ့ကန်ရှင်ဒေါ်ဆူဆူကပြောပါတယ်။အတန်းလေးရှည်လာပြီ။တုတ်လက်ပစ္စည်းတွေကလည်းဟိုပါတော့နော်။အစင်တန်းမြင်းနဲ့ပါတော့။ဟိုကျမ်းမာရေးနဲ့ညညွတ်တဲ့နော်ပစ္စည်းတွေလည်းပဲရောင်းဝယ်လာတာဆိုတော့အနှစ်ကို50လရှောက်လာပါပြီ။ဒီဆိုင်မှာတော့မန္တလေးလက်ရာတိုင်
ဝန်ဆောင်မှုပေးနေတဲ့စုစုမုံဒီဇိုင်းတွေကိုရန်ကုန်မှာလည်းနောက်ထပ်ဆိုင်ကွဲတွေထပ်ပြီးဖွင့်ဖို့ရှိနေပါတယ်အားလုံးမီနီမားတော့လောက်ဟိုပါ70မျိုးလောက်တော့ရှိတယ်။မန္တလေးအတိုင်းပဲပေါ့နော်။မန္တလေးရဲ့မီနီအတိုင်းအကုန်ရတယ်။ဆိုင်ပွဲပေါင်းနေတော့နောက်ထပ်တော့ဖွင့်ဖို့တော့ရှိပါမယ်။အကုန်ကကတ်စတမာတွေကဒီအမားတို့မန္တလေးမုန်းကြီးကိုအမြဲတမ်းလာပြီးတော့အမြဲတမ်းသုံးဆောင်တဲ့အတွက်လည်းအမားတို့ကဒီကိုလာဖွင့်ဖို့ပေါ့နော်ဖြစ်လာတာပေါ့နော်။အဲ့ဒါကြောင့်မို့ရန်ကုန်ကတ်စတမာတွေရဲ့အားပေးမှုကြောင့်ဒီမှာလာဖွင့်ပြတာ။အဲ့ဒါကြောင့်ရန်ကုန်ကတ်စတမာအားလုံးကိုကျူးပါရဲကျေးဇူးတက်များအစ်တင်ပါတယ်မန္တလေးရောက်တိုင်းမစားမဖြစ်သွားစားလေးရှိတဲ့ဆူဆူမုံညီဆိုင်ခွဲရန်ကုန်မှာလာရောက်ဖွင့်လှစ်ခဲ့တဲ့အတွက်အမှုပညာရှင်တွေကလည်းဝမ်းသာဂုဏ်ယူနေကြပါတယ်ဩမိသားစုလိုအမလိုဖြစ်နေလို့ပါပြီးတော့မန္တလေးတော်တိုင်းလည်းကိကအမြဲဆူမုံညီစားရယ်တကယ်လဲကြိုက်တာပေါ့နော်ပြီးတော့တကယ်မိသားစုတွေလိုလည်းဖြစ်နေတယ်တော့အကုန်လုံးပေါ့အဆက်အသွယ်ကမန္တလေးမှာဆိုလည်းဖြစ်နေရယ်အဲ့ကိကလည်းရမဒီမှာဆိုင်ဝလာခွင့်တော့ကိုတက်နိုင်တဲ့ဘက်လေးကအဲတီးပြီးတာပါကျွန်တော်တို့ဟိုမုတ်ဒီတပွဲစားလိုက်ရင် breakfast ဟိုတမနဲ့လုံးကအရင်ကခုလုံသွားတယ်သူမိကြီးတစ်ခွက်ကလည်းတကယ်အရသာရှိတယ်လို့ဟိုမုတ်ဒီကလည်းကိုကြိုက်ရင်ကြိုက်တယ်လို့ပေါ့နန်းအတုတ်ကြီးရသာပြီးတော့နန်းလက်နန်းလေးအထိကိုကြိုက်တဲ့ပုံစံမျိုးနဲ့စားလို့ရတယ်ဆိုတော့သူတို့မုတ်ဒီကကျွန်တော်တို့မန္တလေးရောက်မှအဖြစ်မနေသွားစားရတဲ့အစားအသောက်တစ်ခုပါအခုရန်ကုန်မှာရပြီဆိုတော့တော်တော်ဝမ်းသာစရာ